သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့သတင်းချန်နယ်လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်မီကျမတို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ပထမအဆုံးသတင်းအနေနဲ့ဆိုးမျိုးနယ်ကြောက်ထုလေရင်ကွင်းနဲ့အမြောက်တပ်ကိုရော့ကတ်များဖြင့်ပစ်ခတ်တိုက်ခိုက်မှုလေရင်ပြည်လက်နှင့်အဆောက်အုံများထိခိုက်ပျက်စီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းဆိုးမျိုးနယ်ရှိကြောက်ထုလေရင်ကွင်းနဲ့အမြောက်တပ်ကိုရော့ကတ်များဖြင့်ပစ်ခတ်တိုက်ခိုက်ရာလေရင်ပြည်လက်နှင့်အဆောက်အုံများထိခိုက်ပျက်စီးမှုရှိကြောင်းတော်လိုင်းရေးအဖွဲ့များကပြောဆိုပါရင်မေလ6ရက်နေ့နနက် 8:45 မိနစ်တွင်စိုးမြူနယ်ရှိကြောက်ထုလေရင်ကွင်းနှင့်အမြောက်တပ်ကိုတော်လှန်ရေးတပ်ဖွဲ့များကရော့ကတ်ဒုံးကျည်အလုံး90ဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာနေရာလေးခုကိုထိမှန်ခဲ့ပြီးလေရင်ပြည်လက်နှင့်အဆောက်အုံများထိခိုက်ပျက်စီးမှုရှိကြောင်းသိရပါသည်။ဒုံးကျည်အလုံး90နှင့်တိုက်ခိုက်ခဲ့ပါသည်။အဲ့ဒီပြမှတ်နှစ်ခုတည်းကနေရာလေးခုကိုတိုက်ခိုက်ခဲ့တာလေရင်ပြည်လက်ထိခိုက်ခဲ့ပြီးတော့အဆောက်အုံများပါပျက်စီးခဲ့ပါသည်။တိုက်ခိုက်မှုအပြီးမှာကြောက်ထုအမြောက်တပ်ကလက်နက်ကြီးပစ်ခတ်ခဲ့သလိုဇက်တိုက်လေရင်တစ်စီးပြန်တက်လာခဲ့ပေမဲ့လည်းပါကာဖအဖွဲ့ဝင်တွေထိခိုက်မှုမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်ဟုတော်လရင်ရှင်းဖို့တဦးကပြောကြားပါရင်အဆိုပါတိုက်ခိုက်မှုကိုခန့်ငော်ခရိုင်တရင်စောမျိုးနယ်ခရိုင်တရင်ရှင်းနဲ့တရင်ကိုရုနဲ့အတူမကွေးတိုင်းပါကာဖစောမျိုးနယ်ပါကာဖကြောက်ထုတိုက်နယ်ပါကာဖတို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရှိရပါရင်ဆလဘီတမန်တင်ဆက်ပေးမယ့်သတင်းကတော့မြောက်ရီမြို့ကိုစစ်ကူလာသည့်အောင်စရစစ်ကြောင်းကိုလုံခြုံရေးရှုပေးတော့စစ်ကောင်စီတပ်သားများကို73ရက်ကြာတိုက်ခိုက်မှုစစ်တပ်ဘက်မှ12ဦးသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကင်းပြည်နယ်မြောက်ရီမြို့ကိုစစ်ကူလာသည့်အောင်စရစစ်ကြောင်းကိုလုံခြုံရေးရှုပေးတော့အကြမ်းဖက်စစ်ကောင်စီတပ်သားများကို73ရက်ကြာတိုက်ခိုက်ခဲ့ရာစစ်တပ်ဘက်မှ12ဦးသေဆုံးသွားခဲ့ကြောင်း KNDO တရင်ချောက်ဒရုန်းတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်မီဒီယာသို့ပြောဆိုပါရင်ဧပြီလ24ရက်နေ့မှမေလ6ရက်နေ့အထိကျုံတိုးကိုတိုင်လမ်းမကြီးတစ်လျှောက်မြောက်ရီမြို့ကိုစစ်ကူလာသည့်အောင်စင်ရစစ်ကြောင်းကိုလုံခြုံရေးရှုပေးတော့အကြမ်းဖက်စစ်သားများ BGF အဖွဲ့နှင့်24ပစ္စည်း DKBA ပူပေါင်းဖွဲ့ကို KNTO တပ်ရင်6ဒရုန်းတပ်ဖွဲ့က73ရက်ကြာနေစဉ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်တပ်ဘက်မှ BGF စစ်ကြောင်းမှ2ဦး၊ခမရ946မှဗိုလ်ကြီး2ဦး၊တပ်ချက်2ဦးနှင့်တပ်သား9ဦးသေဆုံးပြီး80ကျော်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်။ဧပြီလ24ရက်နေ့ကနေမေလ6ရက်နေ့ထိနှစ်ပတ်ကျော်တွင်ကျုံတို့ကိုတိုင်လက်မကြီးတစ်လျှောက်အောင်စင်ရစစ်ခွေစစ်ကြောင်းမြောက်ရီမျိုးကိုတက်နိုင်ဖို့နယ်မြေလုံခြုံရေးတိုးချဲ့နေရာယူထားတဲ့စစ်ခွေ BGF နဲ့24ပစ္စည်း DKBA ပူးပေါင်းဖွဲ့ကိုကျွန်တော်တို့ KNTO တပ်ရင်း6ဒရုန်းတပ်ဖွဲ့ကနေ့ညမနာတွားရောက်တိုက်ခိုက်ခဲ့ပါရီတိုက်ခိုက်မှုအပြီးမှာစစ်ကူရီဘက်က BGF စစ်ကြောင်းမှ2ဦး၊ခမရ946ကပိုကြီးတကောင်၊တက်ချက်တကောင်နဲ့တပ်သား9ကောင်သေဆုံးပြီး80နှစ်အထက်ထိခိုက်ဒဏ်ရာရတယ်လို့သိရတယ်ဟု KNTO တရင်6ဒရုန်းတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါရင်နောက်ထပ်ထပ်မံတင်ဆက်ပေးမယ့်သတင်းကတော့ပြစ်ချခဲ့သောရဟတ်ရင်မော်ပါစစ်ကောင်စီအရာရှိအပါအဝင်9ဦးသိမ်း2ဦးထဏ်ရာရဟုကာလာလာတပြောင်းရွှေ့ဆိုခွင့်ရှိသူအတေပြုံဗိုလ်မှူး2ဦးပိုင်းလော့2ဦးနဲ့အခြားအဆင့်4ဦးသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ဖားဆောင်မြို့နယ်၌စစ်ကောင်စီရဟတ်ရင်ကိုယနေ့မေချောင်းမှပြစ်ချခဲ့ရာအရာရှိအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံး2ဦးထဏ်ရာရခဲ့ကြောင်းကယင်းဤလူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကာလာလာတ KNPLF ပြောရေးဆိုခွင့်ရှိသူရဲဘော်လော်ရင်ဆိုကပြောပါရယ်။ပြကြတဲ့နေရာကဝေးတဲ့ပုံချောင်းအရှိဘက်လောက်မှာဗော်လ်ကေနာကတ်သွားတာပေါ့ MI2 တင်နေ MI2 တိုက်ခတ်ရေးလေရင်လို့ပြောတယ်ဟုကာလာလာတ၏တွဲဖက်အထွေထွေအတွင်းမှုလည်းဖြစ်သူရဲဘော်လော်ရင်ဆိုကပြောပါရယ်။ယနေ့မေလ6ရက်နနက် 7:45 မိနစ်တွင်စစ်ကောင်စီရဟတ်ရင်ကိုကရင်နီတပ်ပေါင်းစုများမှပွိုင်းရှင်မောင်းပြတ်နှစ်လက်ဖြင့်ပြစ်ချခဲ့ရာရဟတ်ရင်မှဘော်လကဲမျိုးနယ်တွင်ပြစ်ချခဲ့သည်ဟုကာလာလာတ KNPLF ကအသိပေးထားပါသည်။အဆိုပါစစ်ကောင်စီရဟတ်ရင်ပြစ်ချမှုတွင်စစ်ကောင်စီတပ်မှဗိုလ်မှူး2ဦး၊ပိုင်းလော့ဗိုလ်2ဦး၊အခြားအဆင့်4ဦး၊စုစုပေါင်း9ဦးသေဆုံးက2ဦးထဏ်ရာရခဲ့ကြောင်းရဲဘော်လော်ရင်ဆိုကအတည်ပြုပါသည်။တိုက်ခိုက်ရေးရှင်ပဲဗျ။ဖားဆောင်မှဒဏ်ရာရလူနာတွေလာတည်တာလား။အရာရှိတွေလာပြန်တည်သွားတာလား။အဲ့ဒါတော့အတိအကျမသိဘူးဟု၎င်းကဆိုပါရင်။ပြကြသည့်နေရာကိုစစ်ကောင်စီတပ်ကလေကြောင်းအခကွင်ရှူကရဟတ်ရင်အပြက်စီးများစစ်ကောင်စီအလောင်းများဒဏ်ရာရသူများကိုရှင်းလင်းတည်ဆောင်သွားကြောင်းရဲဘော်လော်ရင်ဆိုကရှင်းပြပါရင်။ယနေ့ပြကြသော MI2 တပ်ခန့်ရဲ့ရဟန်ရင်မှာပိုလန်နိုင်ငံထုတ်ဖြစ်ပြီးတော့ပိုင်လော့တဦးရဲမောင်းဖြစ်ကရဟန်ရင်မှာ10ဦးသို့မဟုတ်10ဦးတင်ဆောင်နိုင်ကြောင်းသိရှိရပါတယ်။ရဟန်ရင်ပြချခဲ့မှုနဲ့ပတ်သက်၍ KNPLF ဖြူဟာတက်ကထုတ်ပြန်သော2မိနစ်8စက္ကန့်ကြာသည့်ရုပ်သံမှတ်တမ်းတွင်
ရှေဘော်များကတန်ရှိမောင်မြတ်တနက်များဖြင့်ပြကန်နေသည့်ကိုတွေ့ရသည်သို့သောရှုပ်တန်မှတ်တန်တွင်ရဟယင်ပြစာခံသည့်ကိုမူမတွေ့ရပေ။ဖားဆောင်ပီဒီအက်တာဝန်ရှိသူကရဟယင်တစီကြပါရင်နှစ်စီးလာတာတစီပြနိုင်ခဲ့တာပါ။ကြားကြတဲ့ရဟယင်ကိုကျွန်တော်တို့ကမရအောင်ဇက်ဖိုက်တာနှစ်စီးနဲ့ဝင်းရံထားတဲ့ဟုပြောပါရယ်။ အဆိုပါရဟယင်သည်ကရင်နီဒေသဖားဆောင်မျိုးရင်းနောက်ဆုံးစက်နေသည့်ခလာရ13လနှင့်ခလာရ13935တို့စစ်ကူအဖြစ်ရောက်လာခဲ့ခြင်းဖြစ်ကြောင်းသိရပါရယ်။ပွန်ချောင်းအတိုင်းဖားဆောင်မျိုးတို့လာသည့်ရဟယင်တစီကိုကရင်နီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကလာလာတ KNPLF ဖြူဟာတစ်ပြချခဲ့ခြင်းဟုပြည်ပစရိအင်သတင်းရှင်းမြစ်တအူးကလည်းပြောပါရယ်။ MIDU ရဟယင်များမှာရုရှားနှင့်ပိုလန်နိုင်ငံတို့မှထွက်လို့သည့်2016ရက်တွင်ရန်ကုန်မန္တလေးအမြန်လမ်းမကြီးပေးရှိပဲခူးတိုင်းတိုက်ဦးမြို့နယ်တွင်ပြတ်ကျခဲ့ပူးပြီးလေယာဉ်မောင်းများတေဆုံးခဲ့သည့်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းတော်လှန်ရေးတပ်များကပြစ်ချဖျက်ဆီးနိုင်ခဲ့သောတိုက်လေယာဉ်ရဟယင်စုစုပေါင်း80ရှိလာပြီးကရင်နီတပ်ပေါင်းစုက30ပြစ်ချထားပါရယ်။ ဆက်လက်ပြီးထပ်မံတင်ဆက်ပေးမယ့်သတင်းကတော့မြစ်ကြီးနားနန်းပေါင်လေးတပ်စခန်းရှော့တိုက်တုံးဖြင့်ထပ်မံတိုက်ခိုက်ခံရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြစ်ကြီးနားမျိုးရှိစစ်ကောင်စီတပ်၏နန်းပေါင်လေးတပ်စခန်းကို ရှမနေ့မွန်လွယ်3နာရီခွဲခန့်ကKPDF ပူးပေါင်းတပ်ကရှော့တိုက်တုံးဖြင့်တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါရယ်။မော်ပေါင်းကျေးရွာအနီးရှိလေးတပ်စခန်းကိုတရားခုံမမဖြင့်9ချိန်ခန့်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်သည်ဟု KPDF နှင့်နီးစပ်သည့်သတင်းရှင်းမြစ်တအူးကသက်စံတီဖိုမီဒီယာကိုပြောပါရယ်။ အနီးကတိုက်တာငါးလုံးစလုံးအတံမြေရဲ့ဝက်မွေးမြူရေလုတ်တဲ့သူတို့လေယာဉ်ကွင်းဘက်ဝင်နေစိုးစိုးပါအိမှာတလုံးကြတယ်ထီတယ်ကားတစ်စီးမှထီတယ်နှလုံးကတိုင်းဘက်သွားကြတယ်လေယာဉ်ကွင်းကိုပစ်တာတော့ဟုတ်တယ်လေယာဉ်ကွင်းကိုနှလုံးဝင်သွားတာဟုပြောပါရယ်စစ်ကားတစ်စီးထိမှန်ခဲ့ပြီးလေတံအတွင်းကြားရောက်ပောက်ကွဲခဲ့သည်ဟုဆိုတော့လေသက်စံတီဖိုမီဒီယာကတိကျအတည်ပြုနိုင်ခြင်းမရှိပါ။နှစ်ပေ
နှစ်ကြိမ်ကြာလိုက်တယ်အဲ့ဒါကောင်းကောင်းကြာရတာပေါ့ကားတက်နေနေဆိုတော့တခြားတက်နေကမကြာလိုက်ဘူးဒီမော်ဖောင်းမှာတော့အခုချိန်ထိပုံမှန်ပါပဲလို့ပြောပါတယ်အဆိုပါလေတက်စကန်ပြစ်ခတ်တက်ခိုက်ခြင်းခံရသည်မှာနှစ်လအတွင်သုံးကြိမ်ရှိပြီဖြစ်ပြီးပြီးခဲ့သည့်ဧပြီလ19ရက်နေ့တွင်လည်းတရားခွန်မမဖြစ်ပြစ်ခတ်တက်ခိုက်ခံရပါသည်။နောက်ထပ်ထပ်မံတင်ဆက်ပေးမယ့်သတင်းကတော့ဖားဆောင်မြို့နယ်ပပုချင်းရွာတိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်50ကျော်သေဆုံးတရင်မှုဒုတရင်မှုအပါအဝင်56ဦးလက်နက်ချအညံ့ခံဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ဖားဆောင်မြို့နယ်ပါပုချေရွာအနီးမှာဗော်လကဲကနေစစ်ကူတက်လာတဲ့အင်အား100ကျော်ပါစစ်ကောင်စီစစ်ကြောင်းနဲ့ကရင်နီတော်လှန်ရေးပူးပေါင်းတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်က50ကျော်သေဆုံးပြီး56ဦးလက်နက်ချအညံ့ခံခဲ့တယ်လို့ကရင်နီအမျိုးသားလွတ်မြောက်ရေးတပ်မတော် KNDF ကဒီနေ့မေလ6ရက်ညပိုင်းမှာထုတ်ပြန်ထားပါတယ်ကရင်ပြည်တော်လှန်ရေးတပ်ဖွဲ့များကထိုးစစ်ဆင်တိုက်ခိုက်မှုကြောင့်ဖားဆောင်မြို့နယ်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေဖြစ်တဲ့ချီလင်တပ်ရင်းအမှတ်13ကအမှတ်13လေးတပ်စခန်းတို့ကစစ်ကောင်စီတပ်ဖွဲ့များအထင်နာနေပြီးရင်းတပ်ဖွဲ့များကိုစစ်ကူပေးဖို့ဗော်လ်ကဲကနေတက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုကရင်ပြည်တော်လှန်ရေးအဖွဲ့များကပူးပေါင်းတိုက်ခိုက်ခဲ့ရလဲဖြစ်ပါတယ်။ဖားဆောင်မြို့ကိုဦးတည်တက်လာတဲ့စစ်ကောင်စီချီမြန်တပ်ရင်းအမှတ် 915516 နဲ့ခြေလင်းတရင်အမှတ်တင်အမှတ်13ကပူပေါင်းတက်တို့ကိုပြီးခဲ့တဲ့လဧပြီ17ရက်မှာကရင်နီတော်လှန်ရေးပူပေါင်းတက်များကဂျားဖြတ်တိုက်ခိုက်နိုင်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများပြားသေဆုံးကတရင်မှုဒုတရင်မှုအပါအဝင်56ဦးလက်နက်ချအညံ့ခံခဲ့ကလက်နက်မျိုးစုံ80ကျော်နဲ့ခဲယံအများပြားကိုလည်းသိမ်းဆည်းရခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလအတွင်းမှာကရင်နီတော်လှန်ရေးပူပေါင်းတက်များနဲ့စစ်ကောင်စီတပ်ဖွဲ့တို့တိုက်ပွဲ10ကြိမ်ထက်မနည်းဖြစ်ပွားခဲ့သလိုမိုးပြေ၊လွိုင်းကုံ၊ဖေကုံမျိုးတို့မှလည်းစစ်ကောင်စီနဲ့ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ KNTF ကထုတ်ပြန်ထားပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးမယ့်သတင်းကတော့မိုင်းဆွဲတိုက်ခိုက်ခံရသည့်စကခရှစ်တပ်မမှုဘုံမူးကျုပ်စံညွန့်လိုက်ဒဏ်ရာပြင်းထန်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမတ်ရှစ်စစ်စင်ရဲကုတ်ကဲမှုဌာနချုပ်တမမှုဘုံမူးကျုပ်စံညွန့်လိုက်လိုက်ပါလာသည့်ရှင်နံကရင်ပြည်နယ်ကမာမောင်မြို့၌မိုင်းဆွဲတိုက်ခိုက်ခံရပြီးဒဏ်ရာအပြင်းထန်ရရှိသောကြောင့်စစ်ကောင်စီနှင့်နေဆက်သည့်စစ်ရင်တရင်ရှိမြတ်တအူးကပြောပါရယ်တမတော်စစ်စင်ရုံမှတက်နေရတာမှန်နေကမာမောင်ကွဲမှရှင်နံမိုင်းဆွဲခံရတာပါအခြားအစ်စ်နေလဲထိခိုက်တာရှိပါတယ်ဟုအဆိုမှစစ်ရင်တရင်ရှိမြတ်ကပြောပါရယ်ဘုံမူးကျုပ်စံညွန့်လိုက်လိုက်ပါလာသည့်ရှင်နန်းကကမာမောင်မြို့ကိုနဝင်းဖုန်ကြီးကျောင်းဤတွင်မေလ3ရက်နေ့ကမိုင်းဆွဲတိုက်ခိုက်ခံရခြင်းဖြစ်ပါသည်။ KNLA ဦးဆောင်သည့်ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခြင်းဟုသိရှိထားသော်လည်းအသေးစိတ်တော့မသိရှိရသေးပါ။
စစ်ကောင်စီလက်အောက်ခံ Telegram Channel များတွင်ကမာမောင်း၌ဗိုလ်မှူးချုပ်စံညွှန်း၌မိုင်းဆွဲတိုက်ခိုက်ခံရပြီးဒဏ်ရာရရှိထားကြောင်းဖော်ပြထားပါသည်။ဗိုလ်မှူးချုပ်စံညွှန်းလိုင်းသည်2023ဩဂတ်စ်ကအမတ်ရှိစစ်စင်ရေးကုကဲမှုဌာနချုပ်တက်မမှုအဖြစ်ရောက်ရှိလာခြင်းဖြစ်ပါသည်။မူလတက်မမှုဖြစ်သည့်ဗိုလ်မှူးချုပ်ဗိုလ်မှူးကြီးအောင်ကျော်လွင်သည်2029စစ်စင်ရေးအတွင်းအမတ်69ချင်းမြန်တက်မဌာနချုပ်တက်မမှုဖြင့်တာဝန်ပေးအပ်ခံရစဉ်မြောက်ပိုင်းမဟာမိတ်သုံးဖွဲ့က2023နိုဝင်ဘာလ5ရက်တွင်တိုက်ခိုက်ခဲ့သည့်ရှမ်းပြည်နယ်မြောက်ပိုင်းမုံကိုဒေသပလုံပြူဟာကုန်းတိုက်ပွဲတွင်သေဆုံးသွားခဲ့သည်ဟုသတင်းရရှိပါသည်။အမတ်ရှိစစ်စင်ရေးကုကဲမှုဌာနချုပ်စကားခါရှိသည့်ကန်ယူရန်ဒေတာတိုင်းစစ်ဌာနချုပ်နေမြင့်တနင်္သာရီတိုင်းတဝဲမျိုးတွင်တည်ရှိပါသည်။လက်ရှိတွင်တမမှုဘုံမှုချုပ်စံညွန်လိုင်းတရားရထား၍တမအားဒုတမမှုကကုကဲနေကြောင်းသတင်းရရှိပါသည်။အရင်နောက်ဇိုင်းတော်စိုးဝင်းဤအာသာငန်းငန်းမြောက်ရီဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုဆက်လက်တင်ဆက်ပေးပါမယ်။မြောင်းလိုင်းဤဇိုင်းနောက်စစ်ကောင်စီဒုကောင်ဆောင်စိုးဝင်းတယောက်လူမြင့်ကွင်းရှိမှပြန်လည်ရောက်ရှိလာပြီဖြစ်တော်လဲ၎င်းဥဆောင်ကုတ်ကဲနေသည်ဟုဆိုသောအသေးကံအောင်စင်ရစစ်ကြောင်းမှမူယနေ့ထိတိုင်ဒေါနာတောင်ကိုမကြုံနိုင်သေးပေမော်လမြိုင်မှသည်မြောင်းရီသို့နေတဝက်ပင်မကြာရောက်သောခရင်ကိုဇိုင်းနောက်စိုးဝင်းဤအသေးကံအောင်စင်ရစစ်ကြောင်းမှတလားပြည့်ရန်ရှက်ပိုင်းသာလူရောတော်လဲဒေါနာတောင်မော်ရင်ရှေ့ဆက်တူတိုင်းသေပန်းပွင့်လျက်ပင်ဖြစ်နေပါရယ်မြောက်ရီမျိုး၏မဟာပြူဟာမြောက်ခံတက်ခြင်းဖြစ်သောတင်ငန်းညိနောင်တရင်တို့အရှင်ပြုံးဒူးထောက်အညံခံက KNLA ပူပေါင်းတက်လက်ထဲသို့တရင်များရောလက်နက်များပါထိုးအပ်ခဲ့ရပြီးနောက်တွင်ဇန်တော်စိုးဝင်ဦးစီးတီဆိုသောနိုင်ငံတော်အဆင့်အောင်စင်ရဆစ်စင်ရေးဖြစ်ပေါ်လာခြင်းဖြစ်ပါရင်ရင်းဤရွယ်ချက်မှမြောက်ရီမျိုးစိုးအောင်မဖြစ်စင်ရေးဖြစ်ပါရင်အောင်စင်ရစစ်ကြောင်းတွင်စစ်သား1500ပတ်လည်ပါဝင်ပြီးမော်လမြိုင်မြို့မှာဧပြီ9ရက်ဝင်းကျင်၌စတင်ထွက်ခွာခဲ့ရာတော်လရင်တတုံဤစောင့်ကြိုတိုက်ခိုက်မှုကြောင့်ကော့ကရိတ်မျိုးတို့ပင်ဧပြီလ17ရက်နေ့မှရောက်ရှိပါရယ်ထို့သောဧပြီလ10ရက်နေ့မှပင်မြောက်ရီမျိုးဆောင်တက်ခလာရ209ကို KNLA ပူးပေါင်းတက်ကတိုက်ခိုက်သိမ်းပိုက်ခဲ့သည့်ဖြင့်အောင်စရဆစ်စင်ရေးဤရှိမှန်းချက်မှလန်တဝက်မှာတွင်ဟတ်တက်ကွဲခဲ့ကမြောက်ရီမျိုးပြန်လည်ရရှိရစီတို့ဆက်လက်ဦးတည်လိုက်ပါရယ်အောင်စရဆစ်စင်ရေးမှစိုက်တလောက်တင်မြောက်ရီရှောင်းအောင်ရှေ့ဆက်ကြည့်မည်ဆိုသည့်မမနာကြည့်မှုဖြင့်ဧပြီ12ရက်ကော့ကရိတ်မြို့မှအထွတ်ကောင်းရွက်ကြီးရတားတွင်အသင်ဆောင်နေသော KNLA ပူပေါင်းတပ်ကတိုက်ခိုက်ခဲ့ရာရှေမလန်၌မဲရှက်တန်ဆက်လက်ပြီးတရန်ကူရအနီးအယောက်နှစ်ပတ်ခန့်ကြာထရက်ကယခုမှဒေါနာတောင်မော်သို့ရောက်ချင်းဖြစ်ပါရယ်အောင်စင်ရစစ်ကြောင်းသည်နိုင်ငံတော်အဆင့်စစ်ကြောင်းဖြစ်ခြင်းကြောင့်မြေပြင်တွင်ရှေ့တလန်တုံနိုင်ရေးလက်နက်ကြီးရောလေကြောင်းပစ်ကူဖြင့်ပါပုံအောတိုက်ပေးခဲ့ပါရယ်သို့သောစိတ်တက်ခွန်အားနှင့်နေမြေကျန်းကျန်မှုပူးချီကတိုက်နေသောတော်လရင်တက်တုပ်ကိုမြည်တုံးမှမရှင်နိုင်ရင်းစစ်ကြောင်းသည်ရပောင်း20ကျော်အကြာတွင်လေးမိုင်သာရှည်တူနိုင်ကြောင်းမြန်မာနောင်သတင်းကဆိုပါရယ်ဧပြီ20ရက်နေ့တွင်ခလာရ250တက်ကိုစွန်ကမြောက်ရီမျိုးပြင်အမှတ်နှင့်ထိုင်းမြန်မာချစ်ကြည်ရေးတရားချင်းရင်တမန်တလင်းမော်ခေါင်းအုံခဲ့သောစစ်သားများ BGFKNAE ဆောင်မမှုဖြင့်မြောက်ရီမျိုးတွင်ခလာရ250တက်ရင်တဲ့သို့ဧပြီ23ရက်၌ပြန်ရောက်သွားခဲ့ပါရယ်အောင်စင်ရဆစ်စင်ရေးမှမှုအလောင်းချင်းထက်ပေးဆက်ပြီးမှသာရှေ့သို့နည်းနည်းတိုးနိုင်မည်ဖြစ်ပါရယ်ထို့သောမြောက်ရီမျိုးတွင်အုတ်ချုပ်ရေးကို BGF ပင်းစာကန်စာဖြင့်ပြန်လည်ရရှိလာသဖြင့်အောင်စင်ရဆစ်စင်ရေးအတွက်ဖိအားလျှော့စေပါရယ်ထို့သော BGF ဆိုသည်မှာစစ်ကောင်စီတက်လက်အောက်ခံကင်းနေကြဆောင်တက်မဟုတ်တော့စစ်တပ်ကိုစွန့်ခွာမပတ်သက်တော့ပါဟုဆိုကကရင်အမျိုးသားတပ်မတော် KNA အဖြစ်သို့ရပ်တည်လိုက်ပြီးဖြစ်သောတန် BGF သည်ဟိုလိုလိုဒီလိုလိုခြေမငိမ့်ပြားများစိတ်မချောင်းထို့ကြောင့် BGF ၏စွန့်ကြဲမှုအရာမြောက်ရီမျိုးတွင်စစ်ကောင်စီအုပ်ချုပ်ရေးရန်နေရာဟန်မပြက်ပြန်လည်လဲပတ်ခွင့်ရခြင်းသည်စစ်ကောင်စီလိုချင်သောအဖြစ်မဟုတ်တလို့စစ်ကောင်စီအတွက်စိတ်ချရသည့်အခြေအနေလည်းမဟုတ်ပင်ထို့ကြောင့်မင်းအောင်စင်ရစစ်ကြောင်းမှနောက်ကြောင်းမပြန်မင်းမြောက်ရီတို့ရှောင်းအောင်လှမ်းမြဲလှမ်းနေခြင်းဖြစ်သလိုမြောက်ရီမျိုးပေါ်တို့လည်းလေကြောင်းမှနေ၍စစ်သားများချပေးနေခြင်းမှလိမ့်လို့ရွှေ့နေရသောအောင်စင်ရစစ်ကြောင်းကိုစိတ်မရှိတော့ခြင်းကြောင့်ဟုထင်သည်စစ်ကောင်စီတပ်ကအောင်စင်ရစစ်ကြောင်းတွင်မကမြောက်ရီဘက်မှလည်းစစ်ကြောင်းထိုးကနှစ်ဘက်ညက်တိုက်ခိုက်ခြင်းမျိုးလှုံ့ဆော်လာနိုင်သည်တင်ငန်းညိနောင်ကိုပြန်သိမ်းနိုင်အောင်မကတင်ငန်းညိနောင်တွင်ရခိုင်လုံတပ်သားများပြန်လည်အခြေဆိုင်နိုင်မှသာမြောက်ရီမျိုးကိုစစ်ကောင်စီပတ်ပိုင်နိုင်နိုင်ထိန်းချုပ်နိုင်မည်ဖြစ်ပါသည်။အရှိတောင်အာရှသို့အဓိကဝန်ပေါင်းမြောက်ရီမျိုးကိုထိန်းချုပ်နိုင်ရင်သည်စစ်ကောင်စီအတွက်ဂုံတိခအရာရောအစစအရာရာအတွက်ပါအရေးပါလာသည်။အောင်စင်ရစစ်စင်ရေးသားဒေါနာတောင်နှံကိုမကြုံနိုင်မှကကရင်စစ်မျက်နှာ၏အနာဂတ်မှာစစ်ကောင်စီတက်လက်စင်းခံယုံသာရှိပေတော်မည်။
ထို့ကြောင့်အောင်စင်းရဆစ်စင်ရဲ့ကြိုက်တလောင်းတဲ့မြောက်ရီတို့ရှောင်းအောင်ချီရမည်ဟုဇိုင်းထောင်စုံဝင်းကတစ်ချက်လုံးအမိန့်ဖြင့်တေရင်းနဲ့တွန်းပို့ခဲ့ခြင်းဖြင့်ဖြစ်ပြီးတိတ်များမကြခင်ဇိုင်းထောင်စုံဝင်း၏ရည်မှန်းချက်ပေါင်းမပေါက်အပြည့်တစ်ခုရောက်ရှိလာပြီတော့မည်ဟုတ်ကဲ့ပါရှင်အဆုံးထိကြည့်ရှုခဲ့ကြတဲ့သတင်းပရိသတ်အားလုံးကိုကျေးဇူးထူးပဲတင်ရှိပါရယ်မြန်မာပြည်သူပြည်သားများအားလုံးဘေးရန်ကင်းကွာကြပြီးအနာရှင်လောက်အောင်မှအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်